မင်္ဂလာပါခင်ဗျာရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အဂျမ်ဖန်အာနာလူမဲအွန်လိုင်းလိုက်ပါလာတဲ့ကားကိုယထားနဲ့ဝင်တိုက်လူနှီးပါဖြစ်ပွားခဲ့မှုကြောင့်မဲအွန်လိုင်းဟာသူတော့လောက်ကျန်ခံရပြီးအထင်နဲ့အကြီးအကျယ်ကြောက်လန့်ဒေါသထွက်သွားတယ်လို့ယထားမောင်းသူဖိုးလာပြည့်ဆိုသူလည်းအေးအေးယူခံရတယ်ဆိုပါတယ်ရေဖြူမြို့မှာမူဒူကြောင့်လိုက်ဆရာတော်လိုက်ပါလာတဲ့ကားကိုအကြမ်းဖက်စစ်ကောင်စီတပ်ကတနက်နဲ့ပြစ်ခတ်တိုက်ခိုက်တဲ့အတွက်ဆရာတော်ဗဒနာဓမ္မဝင်သားကြည်ထိမှန်ဒဏ်ရာရသွားတယ်ဆိုပါတယ်ရေစကြိုမှာလူလူကောင်းကောင်းဒေါ်အောင်ဆန်းစုကြည်ရဲ့တပ်ပုံကို6တောင်းနဲ့ကန်တဲ့သူဟာလက်နက်ကိုင်ပြူစော့တီဖြိုးသူကျော်ဖြစ်တယ်လို့သူဟာဒေါ်အောင်ဆန်းစုကြည်ရဲ့တပ်ပုံနားမှာပဲမိနစ်ပိုင်းအတွင်းမိုင်းထိပြီးတော့ဝဲချင်းပြီးသေးသွားတဲ့တဲ့ပါဝင်နောက်ဆုံးရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးပါမယ်ခုပရမတော်တင်ဆက်ပေးခြင်းတဲ့တင်ကတော့နေပြည်တော်ပြင်မနာမှာအကျန်းဖတ်စစ်ကောင်းဆောင်အာနာလူမဲအောင်လိုက်လိုက်ပါလာတဲ့ကားကိုတန်လန်းပြေးယထာတစည်းကဝင်တိုက်လူနှိပါဖြစ်ပေါ်ခဲ့တဲ့အတွက်မဲအောင်လိုက်ကအကြီးအကျယ်ကြောက်လန့်ဒေါသထွက်ပြီးမြေထားမောင်းတဲ့သူကိုအေးအေးယူခိုင်းလိုက်တယ်လို့သိရပါတယ်။အော်တိုဘလာ19ရက်နေ့ညနေ6နာရီအချိန်လောက်မှာပြင်မနာဘူဒာကျားမှတ်တိုင်အမှတ်226 16 16မှာမဲအောင်လိုက်ရဲ့ရင်တန်းဖြတ်တန်းနေတဲ့အချိန်ဖိုးလာပြေးဆိုသူမောင်းနေလာတဲ့မြေထားစစ်အိတ် RGC တန်လန်းကြီးရင်ကဝင်တိုက်လူနှိပါဖြတ်တန်းသွားတဲ့အတွက်မင်းအောင်လိုင်းပါလာတဲ့ကားကိုတိုက်လူနှိပါဖြတ်သွားတဲ့အပြင်ရင်နှန်းအလုံးရက်တန့်ခဲ့ရပြီးအဲ့ဒီအတွက်ယထာမောင်းသူဖိုးလာပြစ်ကိုမင်းအောင်လိုင်းကအေးအေးယူခိုင်းလိုက်တယ်လို့ရန်ကုန်ခေတ်ရဲ့သတင်းရင်းမြစ်ကပြောပါတယ်အဲ့ဒီလိုဖြစ်တဲ့အချိန်အာနာလူမင်းအောင်လိုင်းကသူတော့လောက်ကျန်ခံရပြီးအထင်နဲ့ကြောက်လန့်ကြားဖြစ်သွားတဲ့အပြင်ဒေါသထွက်ပြီးယထာမောင်းတဲ့သူကိုအေးအေးယူခိုင်းလိုက်တာဖြစ်တယ်လို့သတင်းရင်းမြစ်ကဆိုပါတယ်အဲ့ဒီဖြစ်စဉ်မှာမဲအောင်လိုင်းလိုက်ပါလာတဲ့စစ်ကားဒန်းကစီကံဖောက်ပြီးယထာတန်လန်းကိုဖျက်ကျော်တာဖြစ်တယ်လို့တန်လန်းပြေယထာဟာတတ်မှတ်ထားတဲ့အစီအစဉ်အချိန်နဲ့ဖျက်တန်းတာတာဖြစ်တဲ့အပြင်မဲအောင်လိုင်းရင်တန်းဖျက်တန်းမှာကိုလည်းမြေထားဌာနကိုတရားဝင်အကြောင်းမကြားပဲစီကံမဲ့ယထာတန်လန်းဖျက်ကူးတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာဒီတစ်ခါတင်းတော်ရိုင်းတန်းကသတင်းကိုကြည့်အောင်ပါတင်းတော်ရိုင်းတန်းရေဖြူမြို့နယ်နံပါတ်ဒေသမှာကင်းမုံဝင့်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကဒီကနေ့နိုဝင်ဘာလ5ရက်နေ့မနက်ပိုင်းမှာမူဒူဖုံတော်ကြီးចောင်းကចောင်းနိုင်ဆရာတော်လိုက်ပါလာတဲ့ကားကိုတနက်နေ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ဆရာတော်ဗဒနာဓမ္မဝင်သားဟာဒဏ်ရာရရှိသွားတယ်လို့ဒေသခံတွေကပြောပါတယ်။အကျန်းဖက်စစ်ကောင်စီတပ်ကမူဒူចောင်းတိုက်ရဲ့ចောင်းနိုင်ဆရာတော်ဗဒနာဓမ္မဝင်သားလိုက်ပါလာတဲ့ကားကိုဒေသအခေါ်ပဇွန်အင်းနာမှာတနက်နေ့ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆရာတော်ရဲ့ပုံမှန်လဲကြီးစံထိမှန်သွားတယ်လို့ဆိုပါတယ်။ကားကိုတနက်နေ့6ချက်လောက်ပြစ်တာခံလိုက်ရပြီးဖုံကြီးကဆိုတာလဲကားမှာစာရေးထားတာဖြစ်တဲ့အတွက်တိတာထင်ရှားသလိုဒါဟာအကျန်းဖတ်စစ်ကောင်စီတပ်ကရည်ရွယ်ချက်ရှိရှိပစ်ခတ်တာဖြစ်တယ်လို့လဲဒေသခံတို့ကပြောပါတယ်လက်ရှိမှာဒဏ်ရာရထားတဲ့ဆရာတော်ကိုအရေးပေါ်စေးုံပို့ဆောင်ထားပြီးကုသနေရတယ်လို့လဲဆိုပါတယ်နံပါတ်ဒေသမှာရှိတဲ့ဒဝဲအထူးစီးပွားရေးဇုံစီမံကိန်းကိုနိုဝင်ဘာလ4ရက်နေ့ကအကျန်းဖတ်အာနာလူမဲအောင်လိုင်းလာရောက်တဲ့အတွက်လုံခြုံရေးအများပြချထားတဲ့အချိန်မှာအခုလိုဆရာတော်တပားကိုစစ်ကောင်စီတပ်ကပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာအခုတခါမကွေးတိုင်းကသတင်းကိုဆက်ချက်ပါတယ်မကွေးတိုင်းရေစကြိုမြို့နယ်မှာနိုဝင်ဘာလ2ရက်နေ့ကလူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့ဓာတ်ပုံကို6တောင်းနဲ့ကန်တဲ့သူဟာလက်နက်ကင်ပြူစော့တီဖြိုးသူကျော်ဖြစ်တယ်လို့သူဟာဒေါ်အောင်ဆန်းစုကြည်ရဲ့ဓာတ်ပုံနားမှာပဲမိနစ်ပိုင်းအတွင်းမိုင်းထိပြီးတော့ပွဲချင်းပြီးသေးသွားတယ်လို့သိရပါတယ်PDF စစ်စေးရဲ့ဂိတ်စခန်းကိုတရောက်ဖျက်ဆီးတဲ့အကျန်းဖက်စစ်ကောင်စီတက်စစ်ကြောင်းနဲ့လိုက်ပါလာတဲ့လက်နက်ကင်ပြူစော့တီဖြိုးသူကျော်ကဂိတ်မှာရှိတဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ဓာတ်ပုံကို6တောင်းနဲ့ကန်ပြီးဖျက်ဆီးခဲ့ပါတယ်။အဲ့ဒီအချိန်မှာပဲ PDF ကာကွယ်ရေးတပ်ဖွဲ့တွေကအဲ့ဒီစစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်လိုက်တဲ့အခါလူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ဓာတ်ပုံပိုစတာကို6တောင်းနဲ့ကန်တဲ့ပြူစော့တီဖြိုးသူကျော်ဟာအဲ့ဒီဓာတ်ပုံနားမှာပဲမိနစ်ပိုင်းအတွင်းမိုင်းမိပြီးတော့ပွဲချင်းပြီးသေသွားပါတယ်။ဒါတော့စစ်ခွဲတွေကအဲ့ဒီဂိတ်စခန်းကိုလာတော့ပြည်သူတွေအနီးအနားမှာရှိနေတဲ့အတွက်ကြောင့်မိုင်းအသေးစားပဲခွဲလိုက်ရတဲ့အတွက်ဒဂောင်ပဲသေသွားတာဖြစ်တယ်လို့ရေစကြို Revolution Group YRG အဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်။သေတဲ့ဂောင်ကဂွေးဂျိုရွာကပြူစော့တီဖြစ်တယ်လို့သူ့အမေပါပြူစော့တီလုပ်နေတာဖြစ်တဲ့အပြင်ရွာတွေကပစ္စည်းတွေကိုမှွေနှောက်လူရက်နေကြတဲ့သူတွေဖြစ်တယ်လို့ရေစကြိုဒေသခံတူကပြောထားပါတယ်။မိုင်းဆွဲတိုက်ခိုက်မှုကတော့ရည်ရွယ် Revolution Group YRG အဖွဲ့နဲ့မဟာမိတ်ညီနောင်ကိုးဘွဲကနေပူးပေါင်းတိုက်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ
ဒီတစ်ခါအကျန်းဖက်စစ်ကောင်စီတပ်ဖွဲ့တွေဟာမန္တလေးတိုင်းနဲ့စကိုင်းတိုင်းကြား ARD မြစ်လေရေလေကျွန်းပေါ်ကိုလက်နက်ကြီးအထိုင်ချပြီးမြစ်အနောက်ဘက်ကမ်းမှာရှိတဲ့ဝက်လက်မြို့နယ်အတွင်းကိုညစဉ်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတယ်လို့သိရပါတယ်စင်ဦးမြို့နယ်ထုံးကြီးကျေးရွာအခြေဆိုင်အကျမ်းပစစ်ကောင်စီတက်တဲ့ပြူစောတီပေါင်းပြီးတော့ကျေးရွာတွေကိုလက်နက်ကြီးနဲ့ညစဉ်ပစ်ခတ်နေတာဖြစ်တယ်လို့နယ်မြေကန်သတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။နိုဝင်ဘာလ၄ရက်နေ့ညပိုင်းကဆိုရင်လက်နက်ကြီးနဲ့12ချက်73ချက်လောက်ပစ်ခတ်ခဲ့တဲ့အပြင်ရှားခွဲကျေးရွာတဲကအိမ်တလုံးဟာလောလောဆယ်ထိမှန်ထားတယ်လို့သိရပြီးနောက်ထပ်ထိမှန်ပျက်စီးမှုတွေကိုအတိအကျမသိရသေးဘူးလို့ဆိုပါတယ်။အကျမ်းပစစ်ကောင်စီတက်တဲ့ပြူစောတီတွေဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲကျေးရွာတွေကိုရွေကျက်ရှိရှိနဲ့ကိုညစဉ်လက်နက်ကြီးနဲ့ပြစ်ခတ်နေတာဖြစ်တယ်လို့နယ်မြေကန်သတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီအတွက်ဝက်လက်မြို့နယ်အရှိမြောက်ချမ်းမှာရှိတဲ့ပြည်သူတွေဟာညစဉ်နှီးပါတောတောင်တွေအတွင်းထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်။အလားတူအကြမ်းဖက်စစ်ကောင်စီတပ်ဟာသခိုင်းတိုင်းအတွင်းမှာရှိတဲ့ကျေးရွာတွေကိုလည်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးတွေနဲ့ရန်တမ်းပြစ်ခတ်နေတဲ့အပြင်တချို့ကျေးရွာတွေကိုလည်းအကြောင်းမဲ့ဝင်ရောက်ပြစ်ခတ်စီးနင်းမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျ။အခုတစ်ခါထိုင်နိုင်ငံရနောင်းခရိုင်နဲ့ကချနာဘူရီခရိုင်နှစ်ခုမှာတရားမဝင်လမ်းကြောင်းကနေနေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာအလုသမား23ဦးနဲ့ကလေး3ဦးကိုအော်တိုဘားက3ရက်နေ့ကဖမ်းဆီးရမိခဲ့တယ်လို့ထိုင်းအာဏာပိုင်တွေကဆိုပါတယ်ရနောင်းခရိုင်ဆုံဆရန်ဒေတာမှာအနက်ရောင်ကင်းဗက်နဲ့ဖုံးအုပ်ထားတဲ့ပစ်ကက်ကားစီးမောင်းနေလာတာကိုထိုင်းအာဏာပိုင်တွေကစစ်ဆေးခံဖို့တားတဲ့အချိန်ကားကိုမရက်ပေးပဲမောင်းပြေးသွားခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်အဲ့ဒီနောက်ဆူဆရန်ဒေတာမှာရှိတဲ့စီအုံးချံအနီးမှာမြန်မာအလုသမား14ဦးနဲ့ကားကိုစွန့်ပစ်ပြီးထွက်ပြေးသွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ကားပေါ်မှာတော့ကလေး3ဦးအမျိုးသား10ဦးအမျိုးသမီး3ဦးစုစုပေါင်းမြန်မာအလုသမား14ဦးကိုဖမ်းဆီးရမိခဲ့ပြီးသူတို့ဟာကော်တောင်းကနေတစ်ဆင့် border pass ပြုလုပ်ပြီးတော့ထိုင်းနိုင်ငံအတွင်းကိုဝင်ရောက်လာခဲ့တာဖြစ်တယ်လို့ဆိုပါတယ်။အလားတူကချနာဘူရီခိုင်မှာလည်းထိုင်းနိုင်ငံအတွင်းကိုတရားမဝင်နေဆက်ဖြတ်ကျော်ပြီးဝင်ရောက်လာတဲ့မြန်မာအလုသမား12ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးရမိခဲ့တဲ့အကြောင်းထုတ်ပြန်ထားပါတယ်။အဲ့ဒီမှာလဲဖမ်းနိုင်ရတဲ့သူတွေဟာအမျိုးသား10ဦးနဲ့အမျိုးသမီး4ဦးတို့ဖြစ်တယ်လို့ထိုင်းအာဏာပိုင်တွေကထုတ်ပြန်ထားပါတယ်ခင်ဗျ။ပရိသတ်များခင်ဗျာကျွန်တော်ရန်ကုန်ခေတ်သစ်ရဲ့သတင်း post တွေအောက်မှာအကောင့်ဟက်ပေးမယ်ဆိုပြီးငွေလိမ်လည်တဲ့ Liliba ID ဆိုတဲ့အကောင့်အမည်အပါဝင် Telegram အကောင့်တွေကိုတတိထားကြဖို့နှိုးဆော်အပ်ပါတယ်။ရန်ကုန်ခေတ်သစ်ရဲ့သတင်း post တွေအောက်မှာLiliba ID အမည်နဲ့အကောင့်ကနေ Facebook account တွေဟက်ပေးနေတဲ့ဆရာပါလိုအပ်သူများဟက်ခိုင်းလို့ရပါတယ်ဆိုတော့စာတွေကိုရေးပြီးတော့ comment မှာ link တွေကိုချပေးပြီးအများပြည်သူတွေစီကနေငွေကြေးလိမ်လည်မှုတွေကိုဇက်တိုက်ဆိုသလိုလှုပ်ဆောင်နေပါတယ်အဲ့ဒီအကောင့်ဟာ Facebook account ဟောင်းတွေကိုဆက်ပေးမယ်ဟက်ပေးမယ်ဆိုပြီး Wave Money KB တွေကနေတစ်ဆင့်ငွေကျပ်3000ကနေ6000အထိတောင်းယူပြီးတော့ငွေရရှိတဲ့အခါမှာငွေလွှဲပေးတဲ့သူတွေကို block လိုက်ပြီးငွေကြေးလိမ်လည်မှုတွေကိုဇက်တိုက်ကျူးလွန်နေပါတယ်။ဒါကြောင့်အဒီလိုလိမ်လည်မှုတွေလုပ်နေတဲ့ Liliba ID အမေရိကန်အကောင့်ကိုတတိထားကြဖို့ပြည်သူတွေကိုအသိပေးအပ်ပါတယ်။ဒါပြင်ရန်ကုန်ခေတ်သစ်ရဲ့သတင်း post တွေအောက်မှာ Telegram link တွေလာရောက် share နေတဲ့ comment တွေကိုတတိထားကြဖို့နဲ့အဒီလို comment မှာလာပေးထားတဲ့ Telegram link တွေကိုလည်းမနှိမ်မိကြဖို့အသိပေးအပ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ